မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်ပါခင်ဗျာမွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစောထုံးကနေတင်ဆက်ပြီးသွားမှာဖြစ်ပါတယ်ဒီကနေ့မေလာ25ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကတော့ဖြူမြို့မှခင်တန်ဝင်မကွေးမြို့မှတင်တင်ဆွေစောမြို့မှခင်းနင်းယူပြင်မနာမြို့မှတန်းနိုင်ပြင်းဦးတွင်မှမောင်နိုင်နိုင်ပေါ့မြို့မှမခင်ယူထွေဝိုင်လင်းမြို့မှစီတူဖြိုဝိုင်လင်းမြို့မှပဲဆလိုင်းခင်မောင်တွင်တကုံမြို့တဲ့မြပိုင်းမှအောင်ကျော်စင်ပြုံးတွင်စုမွန်စတိုးမှအဖွန်စာကုမဲမှမေဒီမာဒလင်အေခင်ချိုဝင်နဂတောင်တန်းပိန်နေကုံရွာမှကုတော်ဝဲပမော်မြို့မှကျော်မရန်ရောထုံရွာတော်မှဂရီဂေါ်ရီချစ်စမ်းမောင်ရန်ကုန်မြောက်ကလာပါမှာအန်တီလူလူမိုးမိတ်မှာမနှင်းွယ်မန္တလေးသာသနာမှာပုံဖုံဂျွန်ကျော်သူရတို့ပဲဖြစ်ပါတယ်ဒီကနေ့မေလာ25ရက်နေ့မှာကြာရောက်တဲ့မိုးနေ့ရှင်များနန်းစင်အပိနေသူများအလုံးပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘူတို၍ခံစားရပါသေးကြောင်းအချက်တမတရားမြမပိုင်းစီတင်မှာဝိုင်းတော်သူပိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထုံးကနေစုမုံကောင်တောင်ပေရင်တည်တန့်ရှင်စုံတင်းပါတည်ဆိုထားတဲ့ကာလအစဉ်ဆိုတဲ့ဓမ္မသင်းကိုပြန်ဆက်ပြလိုက်ပါတယ်ワクチンを超えた
ဤဘုရင်ဖြစ်တော်မူသောအိုယေရှုဖျာရှင်ကျွန်တို့ဤကောင်းဆောင်များအားငြိမ်းချမ်းရေးကိုတည်ဆောင်သူများဖြစ်စေတော်မူပါခွဲခြား꿰ပြခြင်းအစာညီညွတ်စည်းလုံးခြင်းဒေါသမီဟုံတောက်စီခြင်းအစာအမုန်းမီးလျံများကိုငြိမ်သက်ပေသူစပွဲတွင်ညှိနှိုင်းအပြေရှာဆွေးနွေးနိုင်သူကုသခြင်းစီလုံးညီညွတ်ခြင်းများကိုပြန်လည်တည်ဆောက်၍ငြိမ်းချမ်းသောမြန်မာနိုင်ငံတော်အသည့်ဖြစ်စေရန်ကြိုးပမ်းကြသူများဖြစ်စေတော်မူပါအာမင်ဓမ္မမိတ်ဆွေတို့ဒီကနေ့ဧဝံဂေလိကျမ်းစာမှရှင်ပေထရုကသခင်ယေရှုကိုစီရတဲ့ခင်တပည့်တော်တို့အရာအလုံးကိုစွန့်လွတ်ခဲ့ပြီးနောက်ကိုရောနောက်ကိုလိုက်ခဲ့ကြပြီကျွန်တော်တို့ဘာရမှလဲရှင်ပေထရုမေးခဲ့တယ်သခင်ခရစ်တော်ကပြန်ဖြေခဲ့တယ်ငါအတွက်တရားတော်အတွက်မိမိရဲ့မိဘညီကိုမောင်နှမမိမိပိုင်ဆိုင်သမျှကိုစွန့်လွတ်ခဲ့တဲ့သူဟာလောကမှာစတရားနောင်ဘဝမှာသာဝရအသက်ကိုရလိမ့်မယ်လို့သခင်ခရစ်တော်ဖြေချပေးခဲ့တယ်ဒီနေရာမှာရှင်ပေထရုဟာလူပိသားလေမပြေဆုံးသူပီပီမျောလင့်တတ်သူပီပီသူဘာရမလဲဆိုပြီးတော့မှမျောလင့်ခဲ့တယ်မျောလင့်တဲ့အတိုင်းလည်းသူမေးခဲ့တယ်ကိုတော်တပည့်တော်ဘာရမလဲသခင်ခရစ်တော်ကအစတရားရမယ်လို့ပြောခဲ့တယ်အဲ့ဒါဒီတပည့်တော်ကြီးတွေသခင်ခရစ်တော်ရဲ့နောက်လိုက်တပည့်တော်ကြီးတွေကိုကျွန်တော်တို့လောကအမြင်နဲ့ကြည့်ကြည့်အောင်ဒီလူတွေဘာတွေရခဲ့ကြသလဲလောကအမြင်နဲ့ကြည့်ရင်တော့ရှုံးတယ်ဒီလူတွေဘာမှမရခဲ့တဲ့အပြင်ဒုက္ခပင်လည်းဝေခဲ့ရတယ်ထွက်ပြေးရတယ်နောက်ဆုံးမိမိအသက်ကိုယ်တောင်အသက်ခံခဲ့ကြရတယ်ဒါမဲ့တရားအမြင်နဲ့ကြည့်အောင်အခုဒီကနေ့ခမည်းတော်ကျွန်တော်တို့ဘုရားရှိခိုးနေတယ်ကုသိုလ်ကောင်းမှုတွေလုပ်နေတယ်တရားတွေနာကြတယ်ပြစ်ဒဏ်တွေဆက်ဖြေကြတယ်ဒါတွေလုပ်နေတာဘာအတွက်လဲဘုရားသခင်နဲ့ပေါင်းစပ်ဖို့လုပ်နေကြတာပဲဘုရားသခင်နဲ့နီးစပ်ဖို့လုပ်နေကြတာတပည့်တော်ကြီးတွေရဲ့ဘဝကိုကြည့်ကြည့်လိုက်ဘုရားသခင်နဲ့အတူတူရှိနေကြတဲ့လူတွေမဟုတ်ဘူးလားဒီလူတွေရဲ့ဘဝကဘုရားနဲ့အတူတူနေနေရတဲ့ဘဝပြေဆုံးပြီလေဖះနဲ့အတူရှိနေရတဲ့ဘဝဟာဘာမှမလိုအပ်တော့တဲ့ဘဝအရာရာပြေဆုံးသွားတဲ့ဘဝနောက်ပြီးသခင်ခရစ်တော်ကတပည့်တော်ကြီးတွေကိုပေးခဲ့တဲ့အရာကဘာမှမလိုတော့လောက်အောင်လောကမှာဘာမှတတ်မဲ့ဆရာမရှိတော့လောက်အောင်ပြီးပြေဆုံးတဲ့ဂျေဇုတော်ကိုပေးခဲ့တာလောကမှာအစတရားရမယ်လို့သခင်ခရစ်တော်ပြောခဲ့တယ်လောကမှာအစတရားလောကပစ္စည်းဥစ္စာတွေလားမဟုတ်ဘူးဂျီနတ်တင့်တင့်ရောက်ရဲခြင်းမတည်မြဲတဲ့အရာတွေပေါ်မှာရှိတဲ့အရာလေးနဲ့ဂျီနတ်တင့်တင့်ရောက်ရဲခြင်းဒုက္ခအခက်အခဲတွေကြားမှာပေးကမ်းစွန့်ကြဲခြင်းအပြင်စိတ်မှန်တဲ့ပျော်ရွှင်မှုကိုရရှိခြင်းစိတ်မှန်တဲ့ပျော်ရွှင်မှုဆိုတာကောင်းငင်နိုင်ငံတော်ကိုမြည်ဆန်းခွင့်ရခြင်းပဲအပြစ်တွေမနာလိုမှုတွေလောဘဒေါသတွေတတ်မခြင်းတွေဒီအရာတွေရဲ့ထိမ့်ချုပ်ခြင်းခံထားရတဲ့မလွတ်လပ်တဲ့ဘဝကိုဖခင်သခင်ကလွတ်လပ်ခွင့်ပေးခြင်းတပ်ဖြတ်နေကြတယ်လောဘဒေါသတွေနဲ့ရလိုမှုတွေနဲ့ပိုင်ဆိုင်လိုမှုတွေနဲ့မတော်လောဘတွေနဲ့ငြိမ်းချမ်းခြင်းဆိုတာပျောက်နေကြတယ်အဲ့ထဲမှာဘုရားသခင်ကငြိမ်းချမ်းခြင်းဆိုတာပေးတယ်ငြိမ်းချမ်းခြင်းနေပျော်ရွှင်ခြင်းနေတင့်တယ်ရောက်ရဲခြင်းနေရှိလာရင်စီလုံးလာမယ်စီလုံးခြင်းဆိုတာရှိလာရင်စိုးရင်ကြောက်ရွံ့မှုဆိုတာမရှိတော့ဘူးတရားဆိုပြခြင်းနဲ့ပြေဝလာမယ်အပူပင်နဲ့ကင်းမဲ့လာမယ်ဒီအရာတွေရရှိခြင်းကလောကအစတရားမဟုတ်ဘူးလားလောကမှာခင်ဗျားတို့ကျွန်တော်တို့ဘာတွေရှာနေသလဲဒါတွေပဲရှာနေကြတာလေပစ္စည်းဥစ္စာတွေရရင်ပျော်မယ်လို့ထင်ခဲ့တာဒါကြောင့်ပစ္စည်းဥစ္စာတွေကိုရှာနေတာနောက်ဆုံးခင်ဗျားရှာနေတာပျော်ရွှင်ခြင်းမှာဂျီနတ်ရောင်ရဲခြင်းမှာပဲရှိလိမ့်မယ်ဘုရားသခင်ပေးမဲ့လောကအစတရားဆိုတာအဲ့ဒါတွေပဲနောက်တစ်ခုလူတွေရဲ့အမြင်နဲ့ကြည့်အောင်လူတွေကနာမည်ကြော်ကြားဖို့လုပ်ကြတယ်တခင်ခရစ်တော်နဲ့အတူရှိနေခဲ့တဲ့တပည့်တော်ကြီးတွေသူတို့လောက်နာမည်ကြီးတဲ့လူရှိအောင်မလားဒီနေ့ဒီချိန်ဒီနှစ်ပေါင်း 2,000 ကျော်ပြီဒီတပည့်တော်ကြီးတွေရဲ့ပွဲတွေနေ့တိုင်းနေ့တိုင်းကျင်းပမျိုးဆက်တဲ့လက်ဆင့်ကမ်းရင်းနဲ့ဖျားစကားတင်ကြတယ်ဆိုတဲ့အထက်မှာဒီတပည့်တော်ကြီးတွေနဲ့တခင်ခရစ်တော်ရဲ့အတွေ့အကြုံအကြောင်းတွေတမန်ကျမ်းစာထဲမှာဒီတပည့်တော်ကြီးတွေရဲ့အကြောင်းတွေတခင်ခရစ်တော်နဲ့သူ့ရဲ့တပည့်တော်တွေရဲ့အကြောင်းတွေဒီအရာတွေကိုအမြဲတမ်းကြားနေရသူတို့လောက်နာမည်ကြီးတဲ့လူတွေရှိအောင်မလားနာမည်ကြီးခြင်းလောကမှာအစတရားဖခင်သခင်ပေးတယ်။နောက်ယဟန္တာရဲ့သခင်ခရစ်တော်ပြသတော်သင်ခဲ့တဲ့လမ်းစဉ်အတိုင်းနေထိုင်ကြင့်ကြံခဲ့တဲ့ယဟန္တာရဲ့ကျွန်တော်တို့ဒီနေ့ဒီနှစ်တိုင်းနေစဉ်နှစ်စဉ်နှစ်တိုင်းသူတို့ရဲ့ပွဲတော်ကိုကျင်းပနေကြတယ်။အများကြီးအတွက်
Yosong Gejare Poguri. The King Credo, not doing a diaro or duet, son lo kejare dure lupure. Not doing a diaro or duet. Yaya alumu son lo nina cane dure satia yame lupure, not duet. The King Credo, not duet lupure, not dresser a bahu bura le. The King Credo, a mandialum in chiva. A mandia duet. The King Credo, diamiata mulum in chiva, diamiata muatu. Ning chan yellum in chiva, ning chan ye duet. Lulla yelum yinjiva, lulla ye duet. The amman dia duet. The amyata mu duet. Nyain chan ye duet. Lulla ye duet. The yari lo song ni reduriha. Nga duet lupure. The King Credo duet. Lo song ni gemave. Mia gongjo duet lo song ni reduri. The King Credo duet lo song ni resura. Mameva ne. Loga ma. Asatia yago. The King Credo ye. The yari go. Laina jin chan ye. Tu bime tawara atekuba. Yayu Nayon, Juza, Dwajabasu, the Mame Suebong, go sing a pia, Jama, Chandaro Mujaba sing. Alome Minglava, Digni, Ludagaba Gongju Piasi Sandre, the Amyata Mushida Buari Pilasi Buyandre, Nyan Yigu, you song be Posong Yame Sure Dong Yaligu, they said Bito Mabe Pibarishim. ញញចាញីសូរិយវោហារាគូលូរ៉ានយីនីពីតាဖြစ်မှာပါဒါကြောင့်ញញចាញីအကြောင်းကိုမတွားခင်မှာတိုက်ခိုက်ခြင်းဟာအပြစ်ဖြစ်သလားဆိုတဲ့အဆိုကိုဥစွာပထမလေ့လာကြည့်ကြပါစို့တိုက်ခိုက်ခြင်းဆိုတာဟာအပြစ်ဖြစ်သလားမဖြစ်သလားဆိုတဲ့အဖြစ်ဟာဘာကြောင့်တိုက်ခိုက်ရလဲဆိုတဲ့အဆိုပေါ်မှာမူတည်နေပါတယ်ရည်ရဲ့ချက်အပြစ်နဲ့သူတစ်ပါးကိုအနာတရားဖြစ်စေဖို့ရန်အတွက်စတင်ရန်လိုတိုက်ခိုက်ခြ
ဒီအကြောင်းအရာနဲ့ပတ်သက်ပြီးထမြောက်ရခြင်းအခန်းကြီး20အခန်းငယ်23မှာတွေ့ရှိနိုင်တယ်လို့ကတ်တလေ့ဖျားစကားစာအုပ်ဖြစ်တဲ့ CCC နံပါတ်2258ပေါ်ပြထားပါတယ်ဒီပြည့်ညတ်တော်ဟာလူအသက်ကိုယ်ရာရည်ညွှန်းတာမဟုတ်ပဲကိုကိုကိုထိခိုက်နာကျင်စေမှုဟာလည်းအပြစ်ဖြစ်ကြောင်းတင်ကြားထားပါတယ် ငင်းချမ်းကြီးကိုတရားမျှတခြင်းပြဖို့အဖြစ်ရှုမြင်နိုင်ပါတယ်။ဘုရားမင်းကြီးဒုတိယမြောက်ကျွန်းပေါ်ကလည်းတရားမျှတမှုမရှိတည်းငင်းချမ်းခြင်းမရနိုင်ဘူးလို့ဆိုထားတယ်လို့ခွန့်လွှတ်ခြင်းတရားမရှိတည်းတရားမျှတခြင်းလည်းမရှိနိုင်ဘူးလို့ဆိုထားပါတယ်။စစ်ပွဲတိုင်းမှာမတရားတာမရှိဘူးလို့ကြွေးကြော်နေလို့မရပါဘူး။ဒုဗိမဲ့လို့လေသူတစ်ပါးကကိုယ်ကိုတိုက်ခိုက်လာရင်ကိုယ့်ရဲ့အသက်အနည်းကိုခု
ဒီအကြောင်းအရာနဲ့ပတ်သက်ပြီးစီစီစီနံပါတ်2000ချောက်ဆယ်လေးနဲ့2000ချောက်ဆယ်ငါးမှာဖော်ပြထားပါတယ်တစ်ဖက်ကတိုက်ခိုက်သူမရနာတဲ့၍တားစီရမှာဖြစ်ပါတယ်ဒိုးပေမဲ့လို့လဲခရစ်တော်ဖျားရှင်ကကိုယ့်ရဲ့ပါတစ်ဖက်ကိုရရင်အခြားတစ်ဖက်ကိုပါပေးပါဆိုတဲ့မိမာချက်ကတော့ကိုယ့်ဘက်ကစတင်တိုက်ခိုက်ခြင်းမျိုးမဟုတ်ဘဲတီးခတ်နိုင်တယ်များတီးခတ်ပြီးခွင့်လို့ခြင်းကိုဖော်ပြ
lu, konaga abjo piare chetti yale, tishinai mare, teyamyata mushire niyama, belu jaune ma teke chim pibola naimabu, teke mudangale, teyamyata jinshire lumasu naimabu, the pedago, bintanswan and najinzi buyadre, yue jeshishine teke chingara, mateyamu pibare, katalifias gasao, namatna town don yakuma, tinga dan be a dre, nyata do sitai chindi, nyamyamu the kupitelu, sutavare, tobe melule, kuye a jigega, a pime pidu. မတရားတိုက်ခိုက်ဖို့ပြီးတဲ့အမိန့်ကိုတော့ညင်းဆန်ဖို့ရန်လိုအပ်ပါတယ်ဒီအကြောင်းအရာကိုကတ္တလိဖျားစကားစာအုပ်နံပါတ်2300တဆက်3မှာဖော်ပြထားပါတယ်ကိုယ့်ရဲ့အကြီးအကဲကအပြစ်မဲ့တဲ့ပြည်သူတွေကိုမတရားတိုက်ခိုက်ဖို့ရန်ပြီးတဲ့အမိန့်ကိုညင်းပယ်ဖို့ရန်လိုအပ်ပါတယ်အထက်အမိန့်အရာလို့မဆိုနိုင်ပါဘူးစိတ်မကောင်းစရာတစ်ခုအနေနဲ့စစ်ပွဲတိုင်းရဲ့နောက်ဆက်တွဲစိုးကျိုးရလက်က
ဒီနေ့အဝင်ကလေးကျန်းစာမှာရှင်ပေထရူးဒီမမိတ်ဆွေတို့ဒီကနေ့အဝင်ကလေးကျန်းစာမှာရှင်ပေထရူးဒီမမိတ်ဆွေတို့ဒီကနေ့လူသားကဘာကောင်းကျိုးဖြာစီစဉ်အတွက်တရားမျှတမှုရှိတဲ့ညီချင်းကြီးဟာကလေးသူငယ်တွေရဲ့လုံခြုံရေးအခြေခံကျန်းမာရေးနဲ့စီရင်မွေးတည်မှုပပျောက်ရေးဖော်ဆောင်ခြင်းတို့ရဲ့ဆန့်ညွှန်းဖြစ်ပါတယ်။
Baja, Nicha Yi Suraha, a yan a ye jia ya piarale. Bowa aloha, the kune the ku a piana sene nidaja. Jamaru ye jau yumu, Mondi mune, Dota yendo muriha, Nicha yigu, Kababo ma yonetuazibare. Ala duabe, Jamaru ye chichimita, Wemyo shenanjine, say si denariha, Nicha yigu tubazibare. Taja, Nicha yi mishi ye, Piopia dome la lare, Jamaru ma selepiposi naimare. Jessen cigaro, Nicha ye. Utijeliago, Timpiakevare, Erarigaro, Namati, Boku the Ujine Sanji, Namani, Nyampina, Namato, a poesi, Nambali, Downleche, Namati, Boku the Ujine Sanji Suragaro, Tamaru Aloha, the Dipokala Boguri Pijare, Tobi Medule, Tamaruha, a miane miawi Teshinjare, Nichanji Male, Tamaru Yabuago, Bisonza Yeti Naigo, Yoshinzane Posa Naimare, Namani, Nyampina, Tamaruha, the Uni the U Amandiama, Miawi. ဝေဆက်နေကြပါတယ်ငင်းချမ်းချင်းနဲ့အမှန်တရားကိုရှင်းရှင်းလင်းလင်းသိမြင်နိုင်ပါတယ်အကြံမဖက်အနုနည်းနဲ့ပြဿနာတွေကိုဖြေရှင်းတတ်တဲ့ဤကိုတွေ့ရှိလာနိုင်ပါတယ်နံပါတ်3အဖွဲ့အစည်းကျမတို့ဟာတဦးနဲ့တဦးလိုအပ်ပါတယ်ငင်းချမ်းရင်းနဲ့တပါးသူရဲ့ဘဝမှာတဦးနဲ့တဦးပျော်ရွှင်မှုကိုပေါ်ဆောင်နိုင်ပါတယ်နံပါတ်4ပြောင်းလဲခြင်းလူသားတွေဟာအတိတ်ကနာကျင်ခဲ့ရတဲ့အမှားတွေကနေချ
ဖြစ်ပါ रे ဒီကြီးမားတဲ့မိဂုံတွေကတော့ဘာကြောင့်ဘဝဆိုတာရှိနေရတာလဲဘယ်အရာကစစ်ကြောက်လာကိုစတင်ခဲ့တယ်လဲဆိုတာပဲဖြစ်ပါ रे အချုပ်ပြောရမယ်ဆိုရင်တော့ကျမတို့ရဲ့ငြိမ်းချမ်းရေးတကားဝစီကိုကျမတို့ရဲ့နေ့စဉ်လုံဆောင်ချက်များမှာတရားမျှတမှုရှိတဲ့ဘဝတွေဖြစ်လာစေဖို့ရန်အတွက်ငြိမ်းချမ်းရေးကိုယူဆောင်ပြီးပေါ်ဆောင်ရမှာဖြစ်ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင် ကျမကတော့စစ်စတရီဂျီနာမိုမိုခိုင်ပါပုံရဟမင်းကြီးဖရန်စစ်လူဒူပရိသတ်နဲ့ပြန်တွေ့ဆုံခြင်းအခုလိုမျိုးလူဒူနဲ့မျက်နှာချင်းဆိုင်ပြန်တွေ့ဆုံရတာအကျွန်ုပ်အယံကိုပဲဝမ်းမြောက်မိပါတယ်အကျွန်ုပ်ပြောပြချင်တာကတော့ ဘသူမှမရှိဘဲနဲ့ကင်မရာအရှိမှာစကားပြောနေရတာတကယ်မကောင်းပါဘူးလရီအများကြီးကြာပြီးတဲ့နောက်အခုတော့ဒီနေရာမှာကျွန်ုပ်တို့ပြန်တွေ့နိုင်ကြပါပြီဒီနေရာမှာလာလဲပြီးရှိနေပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပုတ်ရဟမင်းကြီးရဲ့သတင်းစကားကိုလူတိုင်းသိအောင်ယူသွားကြပါပုတ်ရဟမင်းကြီးရဲ့သတင်းစကားကသင်တို့အားလုံးအတွက်ပုတ်ရဟမင်းကြီးကစူတောင်းပေးတယ်လို့အကျွန်ုပ်အတွက်လည်းစူတောင်းပေးကြပါစူတောင်းခြင်း
ကျွန်တော်တို့မြင်နိုင်မဲ့အခြားကျေးဇူးတွေကိုပေးပါလိမ့်မယ်ဒါပေမဲ့အမြဲတမ်းကျေးဇူးတော်တောင်းခံပြီးစူးစမ်းရုံးခံဆူတောင်းကြဖို့လိုအပ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့လိုအပ်တဲ့ကျေးဇူးတော်ကိုတောင်းကြပါမယ်တကယ်လိုချင်ပြီးစူးစမ်းရုံးခံမတောင်းရင်မဖြစ်နိုင်ပါဘူးနေနဲ့တဲ့အရာကိုဒီလိုတောင်းယူလို့မရပါဘူးဆူတောင်းခြင်းဆိုတာစူးစမ်းရုံးခံခြင်းဖြစ်ပြီးဖျားသခင်အားအမြဲတမ်
COVID-19 ကူးစက်ခံလူနာများကိုပြုစုနေသောကက်သလစ်ပရာဟိတသမားများအသက်အန္တရာယ်နှင့်ကြုံတွေ့နေခြင်းတည်းအိန္ဒိယသည်ကမ္ဘာကယောဂါဆိုးကြီးဖြစ်ပွားရာအဆိုးဆုံးနေရာဖြစ်လာနေပါသည်။နိုင်ငံရဲ့ဆေးရုံများအားလုံးကိုဗစ်ကူးစက်လူနာများဖြင့်ပြည်နေပါပြီ။ယောဂါကူးစက်ခံနေရသောလူနာများကိုကူညီဆောက်ရှောက်ရန်ဘင်္ဂလားကက်သလစ်ဂိုဏ်းချုပ်သာသနာမှတက်ကြွစွာပါဝင်လျက်ရှိပါသည်။ထို့လူမှုကူညီရေးအဖွဲ့အစည်း၌ယဟန်တော်များတိလရှင်များလူငယ်မောင်မြတ်များဖြင့်ဖွဲ့စည်း၍ကက်သလစ်အဖွဲ့အစည်းမှဖွင့်လှစ်ထားသောဆေးရုံများ၌လုံအားများပေးလျက်ရှိပါသည်။အဆိုပါလှုပ်ရှားမှု၌ဦးဆောင်နေသူဂိုင်းချုပ်သာသနာ၏လူငယ်တာဝန်ခံလည်းဖြစ်သော Father Anil DSA ကယောဂခံစားနေရသောလူနာများဟာအချိန်မီပြုစုစောင့်ရှောက်မဲ့သူမရှိတဲ့အတွက်တည်နေကြရကြောင်း၎င်းတို့ဟာကိုယ်တိုင်ထား၍မစားနိုင်မတောက်နိုင်၎င်းတို့အားခုခက်ကြွေးမင်းမဲ့လူလည်းမရှိတဲ့အတွက်ကြောင့်တည်ဆုံးမှုနှုန်းမြင့်တက်ရခြင်းဖြစ်ကြောင်းဤလက်လက်နေတဲ့ဟာကွက်၌ကက်သလစ်လုံအားပေးအဖွဲ့အနေဖြင့်ဖြစ်ဆွတ်ပေးခြင်းဖြစ်ကြောင်းလုံအားတရောက်ပေးမိသူများအနေဖြင့်အကာအကွယ်ယူထားကြတော့လဲအမှန်တကယ်ယောဂခံစားနေရသောလူနာများကိုပြုစုစောင့်ရှောက်ခြင်းသည်ယောဂကူးစက်နိုင်သည့်အန္တရာယ်ရှိကြောင်းသို့သောစွန့်စား၍လုံအားပေးနေကြကြောင်းယခုကဲ့သို့လုံအားပေးရန်အဘယ်သူ့ကိုမျှအတင်းကျပ်တောင်းဆိုခြင်းမပြုဘဲအသိငယ်ဆုံးသောသူများအားအစေခံလိုအလုပ်ကျွေးပြုလို၍မိမိတို့၏စက္ကပ်မှုသာဖြစ်ကြောင်း
Ido at the Anir Sidole, Sakachimbi, Piatki, Chichingo, Taddi Kaya, Tiatki, Los on Chamiago, a Chatumia, Mindre Say Nijang, a two depi, Nurai, Soyen, Taylor Nido, Jaku Chemudi, Amanda Gay, a goodni lo at the Miatando, a Tenodo, a Yal Dari Guni Nijang. Tomada, Majama Pinido, Kabaji are, Bianle, Kuza, Bena Mapita, Lo Abbe Yare, John Duyare, Senko Mugo, Pioja, Kebare. Bangalore, India down by Karnataka Kaya in Muro Pibare, Ikea de Kure Naibe, a debut Kusa Luna Bao, Natan Shibare, India Nangandi, COVID 19, Kagwese Tolodo, Amyazo Nangamia Annette, and Nangam Pitole, Nangay Luye, Nitatama Chayanga Nongoda, Senyo Abbe, Kagwese, Tobi Nangaja, Mimido Nangay, Senkomu Alum Yamado, Lashi Chene Naibe, Lungamia di Mimido Buago Yue. Nanga, your linchamia, be nigh, Ato Nija Sharello, so bare, did the Ninguro, Father Clement Atega, Pata Biantara, Chibare. Oh, Yaminji, Francis, Ashendumiama, Yamananga, Ninchae, dressed to down Beijing the day. Oh, Yaminji, Francis, Ashendumiama, the Kiesu, Mokong into the Jarom Dobwendi, Mela Satawia Niga. Yamasanoje, Nile, Nanaigue, Tenga, Yamanangandra, Misadia, Puzo, Sudan Bigabare, Misadia Romia Drena, Yomayo, Mimananganda, Pono Jimia, Goin, Delashimiane, Bada Wemia, Bin, Ata Korea, Nigo Monoma Antoni, Boda Bada, Nigo Monoma Antorule, Bawin, Dayo Kebare, Yamanangandri, Lashi Pibanido, Nanga Yeti, Nimiaja, Yomayo, Yaman Gatlin Korea Miaga, Jokuketu, Misadia, Puzo, Quinyashi, and Bo Yaminjita, Downsu Kajajin Pibi, Bo Yaminjiga, Mela Sachayaniga, Yamanangandra, Sudan Beda, Misa Diago, Puzo, Bekajin, Pibare, Misa Diaro Medri, Yaminjima, Let the Law, Yamanangaye, Matia Anna Dainchen, Pinachin, Tapiachin Yajare, Jongjijin Kaimievo, Mulinchin, Mason Shongo, Silonjima, Swemiajavo, Abe Daidon Kebare, Silomu Pyambiao, Loksoni, Jimare, Yanser Rija, Midasu the Pue, Chicken Jena Javo, Silonjine, Mandia Dre, Jimaswa, Yadi Jabule, Abe Kevare, Dabi, Media Mujarema, Twim E Jabu, Jingo, no Benizim Abu Jabu, Ning Chantine, Wamiape, Ewingli Diaro Myama, Mimiro Dadago, and Nanjabu, Sudanje Amuma, Ase Amye, Ato Jabule, Noso Kevare, Credo Piacheha, Geno Dodre, and the Erija, Sapia Murija, Camido Piata, Ase Amye, Sudano Mure Ajao, Diaro Mietema, Moja, Kebare, Diaro Mieti Epire, Yomayo, Miamami Dazurodi, Bo Yaminji, Francis Ashendumiai, Doningunune, Angelumida, Sudanje, Sisingo, Saint Pida, Jimbi Nojire, Bawen Kejabi, Jesu Miaji de Mare Baba, Million Thanks Papa Francisco, Sare, Saremiago Gansanga, Miamabi Edre, Sensa, Saint Beijing, Giusai Beijing Dodre, Ashendumia, a two Jesu Tinchingo, Yata Kejavare, Dinamaro, Yamami Dazuha, a chinchin silo nino chin and pi, Nilezago, Yama Hilia Mapi, a dudoga, don't song Kejango, Jesu Dingaima, Jaku Sizendre, a shindumiata, Sahita, Shaktagedu, going the Bapiedo, Brother P.V. Joseph S. Jema, the Rim Pipo Tavareshi, Jamagaro, Pinky, Dirijova. Yeah, she may. I'm talking to me. But she ha-ah.
မင်္ဂလာပါရှင် Radio Veritas Asia အာရှတမတရားအတံမြင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းသတင်းကောင်းပါအပ်ပါတယ်။ RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဤတွင် Radio Veritas Asia အာရှတမန်တရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါပြီ။ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ